လေးကိုချစ်တဲ့အကြောင်းလေး没有的爱人是你。မင်္ဂလာပါရှင်ဒီကနေ့ကျမတို့ရဲ့ကွန်ပျူတာခန်းနာကိုအချိန်ပေးပြီးကြောက်ရောက်ချင်းချင်းကြတယ်ကျမတို့ Miss Korealand မြန်မာ Organization မှာတာဝန်ရှိသူကြီးများဖိတ်ကြားထားသောစာနယ်ဇင်းနဲ့သတင်းမီဒီယာမှဆရာဆရာမများနဲ့ဒီကနေ့ခန်းနာရဲ့ဓာတ်ရိုက် live ထုတ်လွှင့်တင်ဆက်မှုကို Miss Korealand မြန်မာရဲ့ Facebook စာမျက်နှာကနေစောင့်မျှော်ကြည့်ရှုအားပေးနေကြတဲ့မိဘပြည်သူပရိသတ်များအားလုံးမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေရှင်ကျမတို့ Miss Korealand မြန်မာ Organization ကြီးက2013ခုနှစ်ကနေစတင်ပြီးတော့မြန်မာနိုင်ငံကိုစားပြုအလှမောင်မယ်တွေကိုနိုင်ငံတကာနယ်မှာဆေလွတ်ရှင်ပြိုင်စေခဲ့တာဖြစ်ပါတယ်။ဒီလိုဆေလွတ်ရှင်ပြိုင်တဲ့အခါမှာလည်းကိုပိုင်ရည်ချင်းနဲ့အောင်မြင်မှုအသီးသီးတွေရရှိပြီးတော့ဆုအသီးသီးရယူပြီးတော့မြန်မာဆိုတာကိုကမ္ဘာအလယ်မှာတကယ်ကိုစွမ်းပြနိုင်ခဲ့ပါတယ်။ဒီလိုမျိုးမြန်မာအလှမယ်လောကကိုတဖန်ပြန်လေအသက်မွေးပေးခဲ့တဲ့ Miss Korealand မြန်မာ Organization ကိုပြောမယ်ဆိုလည်းမှားမယ်ထင်ပါဘူး။ဒီကနေပြီးတော့မှတဖန်ဆက်ပြီးတော့အိမ်အောင်ရှင်မျိုးသမီးတွေအိမ်အောင်ပြုမှုတဲ့မျိုးသမီးတွေအနေနဲ့လည်းစင်မြင့်ထက်မှာသူမတို့ရဲ့အလားပါတွေအရေးချင်းတွေစွမ်းဆောင်ရည်တွေကိုချပြခွင့်ရတယ်ချပြဖို့အတွက်အခွင့်အရေးရှိသေးတယ်ဆိုတာကိုကျမတို့ပြောပြချင်တဲ့အနေနဲ့ Women Empowerment Program နဲ့ Mrs. Myanmar ဆိုတဲ့အိမ်အောင်ရှင်အလှမယ်ပွဲတွေကိုလည်းပြုလုပ်ခဲ့ပါတယ်ဒီကနေမှတစ်ဆင့်ထပ်ပြီးတော့ဒီကနေ့မှာအပရိသတ်တွေအားလုံးမြင်တွေ့နေရတယ်တတမီမီချစ်စရာတမီမီမီနီ Miss and Mr. တွေကိုလည်းပထမဆုံးချိန်ဖြစ်နေအောင်မြင်မြင်နဲ့ကျင်းပပြုလုပ်နိုင်ခဲ့ပြီဖြစ်ပါတယ်ရှင်ဒါကတော့ကျမတို့ organization ကနေပြီးတော့ intern ကိုယူရမှာဖြစ်တယ်လို့မြန်မာအလှမယ်လောကအလှမောင်လောကအတွက်လည်း intern ကောင်းတဲ့လမ်းစာတွေဖြစ်ပါတယ်ရှင်ဒါကြောင့်မလို့ကျမတို့ Miss Korealand မြန်မာ organization ကြီးကအခုဆိုရင်အယောင်သွေးစုံနေတဲ့အသက်အရွယ်မျိုးစုံအယောင်သွေးမျိုးစုံရတဲ့မျိုးစုံရှိရဲ့လူပညာပန်းကြီးတစ်ခုလို့ပြောမယ်ဆိုရင်မှားမယ်ထင်ပါဘူးဒီလူပညာပန်းခင်းတွေထဲမှာအခုမြင်တွေ့နေရတာကတော့မျိုးဆက်သစ်ငွေကြေးပွင့်ပြိုးပင်လေးဖြစ်ပါတယ်ဒီပြိုးပင်လေးတွေကသူတို့ဒီ9ရက်နေ့မှာကျင်းပခဲ့တဲ့ပထမဆုံးကျင်းပခဲ့တဲ့ Mini Mr. and Miss မြန်မာပြည်ပွဲကြီးမှာအောင်မြင်မှုတရမှုတွေရရှိခဲ့တဲ့တာမင်းကြီး17ဦးပဲဖြစ်ပါတယ်ရှင်ဒီ17ဦးကသူတို့ဝါသနာပါတဲ့အမှုပညာခီးလန်းတွေကိုရှေ့ဆက်ဖို့ခီးစဉ်တွေအများကြီးရှိပါတယ်ဒီခီးစဉ်တွေအတွက်ကိုစာနယ်ဇင်းမီဒီယာတွေကိုဒီနေရာလေးတစ်ခါလေးမိတ်ဆက်တဲ့အခမ်းအနားလေးပြုလုပ်ခြင်းဖြစ်ပါတယ်ရှင်ဒီကနေ့ခမ်းနားမှာတော့ကျွန်မခုနပြောခဲ့သလိုပဲကျွန်တော်တို့ organization ကြီးရဲ့ကြောင်စုံပန်းခင်းတွေကပန်းလေးတစ်ခုလည်းဖြစ်တယ်ဒီပြောပင်လေးတွေရဲ့ဥယျာဉ်မှုလည်းဖြစ်တယ်ဒီချက်ဆီယာမကျွန်မအိမုံခါရနေပြီးတော့စီစဉ်နေဆက်သူဖြစ်တဲ့အဖြစ်ကူညီတာဝန်ယူဆောင်ရွက်ပေးတော့မှာဖြစ်ပါတယ်ရှင်အဲ့တော့တာတာမီမီတို့ရဲ့ဒီကနေ့ဂုဏ်ပြုခမ်းနားမှာပထမဆုံးအစီအစဉ်တစ်အနေနဲ့ပေါ့နော်အဖွင့်မှာစကားပြောကြပေးဖို့အစီအစဉ်ရှိပါရဲ့ရှင်အဖွင့်မှာစကားပြောကြပေးဖို့အတွက်ကျမတို့ Miss Korealand မြန်မာ Organization ရဲ့ President လည်းဖြစ်တဲ့ကိုယ်တိုင်ကလည်းနိုင်ငံတကာမှာ Mrs. Global ဝင်းနာဆုကိုရယူပေးခဲ့တဲ့ President မဟန်ဒီချွာနေပြီးတော့ဖွင့်မှာစကားပြောကြပေးမှာဖြစ်ပါရဲ့ရှင်ဒါဖြစ်ပါရဲ့ဖွင့်မှာစကားပြောကြပေးပါရဲ့ President မဟန်ဒီချွာကိုလေးစားစွာပြင်ပန်းကြအပ်ပါရဲ့ရှင်ကဲပါကြောက်ရောက်လာကြတဲ့မိဘနဲ့သတင်းမီဒီယာမှဆရာဆရာမများအားလုံးသာသမီတွေအားလုံးမင်္ဂလာညနေခင်းပါနော်ကျမတို့ Miss Korealand ကမွေးထုတ်ပေးလိုက်တယ်တကယ်ကိုထူးဆွန်ထက်မြက်တဲ့ကလေးလေးတွေဟာဒီနေ့ကျမတို့ပြိုင်ပွဲဝင်နေနဲ့တို့အရင်ဆုံးမြောက်ရှင်တိုင်နေရတယ်မြောက်ရှင်တိုင်ပြီးတော့မှကျမတို့ရဲ့ဝင်းသားလေးတွေဖြစ်ကျင်းပါတယ်ဒီနေ့ congratulation party မှာကျမတို့သူတို့ရင်ထဲမှာ PT တွေတော်တော်ဖြစ်နေမယ်လို့ထင်ပါတယ်အပျော်လေးတွေလည်းရှိနေပါတယ်ဟုတ်ကဲ့ကျမတို့အကြောင်းကအခုမြန်မာနိုင်ငံမှာဆိုရင်ကလေးတွေအတွက်ကျမတို့ဒါပထမဆုံး total self improvement confidence development for you ဆိုတဲ့စာပုံလေးတိုင်းကျမတို့ကလေးလေးတွေအတွက်ပါထပ်ပြီးတော့ထပ်မှန်ပြီးတော့ကျွန်တော်အကြောင်းထပ်ဖွင့်ပေးခဲ့တာဖြစ်ပါတယ်ဒီလိုမျိုးအကြောင်းဖွင့်ပေးဖို့အတွက်ဒီအကြောင်းလေးတွေဖြစ်ပေါ်လာဖို့အတွက်မိဘတွေကကိုယ်တိုင်ကလည်းကျမတို့ကိုယုံကြည်ပြီးတော့မှကျမတို့အကြောင်းမှာလာရောက်ထားပြီးရတဲ့အတွက်လည်းမိဘတွေမအားမလက်တဲ့ကြားက
လာရောက်ထားပြီးတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်ကျမတို့အကြောင်းလေးကိုလည်းဆက်လက်ပြီးတော့ဒီလိုအောင်မြင်မှုတွေ generation အသစ်လေးတွေကိုမွေးထုတ်ပေးခြင်းအဖြစ်မီဒီယာတွေပေါ်မှာအမှုပညာလမ်းကြောင်းပေါ်မှာဒီလိုမျိုးအမှုပညာရှင်ကလေးလေးတွေကိုကျမတို့ကမိတ်ဆက်ပေးမှာဖြစ်ပါတယ်သူတို့ဟာတကယ်ကိုတဲလက်ရှိပါတယ်သူတို့ရဲ့ဒီပြိုင်ပွဲကိုယူဝဲရောက်ရှိတဲ့ခြင်းအဖြစ်သူတို့ကိုယ်တိုင်သူတို့ပေါ့နော်ဟိုယုံကြည်မှုတွေတိုးလာမယ်ဒီလိုမျိုး publication မှာစကားတွေထွက်ပြောရင်းနဲ့သူတို့မရှက်မကြောက်ပဲနဲ့သူတို့ဒါတွေဟာသူတို့ရဲ့တဲလက်မှာဆိုတော့သူတို့ချပြနိုင်မယ်ဒါမျိုးလေးတွေဟာသူတို့မြန်မာနိုင်ငံမှာတွေမဟုတ်ပါဘူးအောင်မြင်မှုဆိုတာကမ္ဘာမှာပါထပ်ပြီးချပြနိုင်တဲ့အခွင့်အရေးတွေသူတို့စမှာအများကြီးရှိပါတယ်ဒီလိုလမ်းကြောင်းတွေပေါ်ရောက်ဖို့အတွက်ကျမတို့ Miss Golden Land ကတာဝန်ယူပါတယ်ဒီလိုတာဝန်ယူပြီးတော့သူတို့ကိုထပ်ပြီးမြေတောင်မြောက်ပေးဦးမှာပါနော်မိဘတွေကိုယ်တိုင်ကလည်းကိုယ့်ရဲ့သားသမီးတွေရဲ့အောင်မြင်မှုလမ်းကြောင်းပေါ်ကိုတိုးပို့ပေးတဲ့အတွက်အရောက်ကျမတို့စီကိုလာပြီးတော့အဲ့မှန်ပေးတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်ကျမတို့ရဲ့ဖွံ့ဖြိုးတိုးတက်လာမယ့်ခလေးလေးတွေကိုမြေတောင်မြောက်ပေးဖို့အတွက်မီဒီယာတွေကိုလည်းကျမတို့အနံပါတယ်လို့ပြောကြရင်ညီကုန်းချုပ်ပါတယ်ရှင်ကဲပါရှင်ဖွင့်ပါစကားပြောကြားပေးပါတော့ကျမတို့ရဲ့ President မဟန်လီချိုသူပဲကျေးဇူးတင်ရှိပါတယ်ရှင်ဆက်လက်ပြီးတော့ဒီကနေ့ပွဲရဲ့ဝင်းနာ၁၁ယောက်သာသမီမီတွေကလည်းမော်ဒယ်ရှိုးရှောက်ချင်လို့ဒီမှာဖြစ်တဲ့ကြောက်ဖြစ်နေပြီထင်တယ်နော်အဲ့တော့တရားတစ်လှည့်စီပြည်သက်တွေမိတ်ဆက်ရင်းနဲ့ဒီကအကူမတွေကြီးစုနေကြတဲ့မိဘပြည်သူတွေမိတ်ဆက်တဲ့အနေနဲ့မော်ဒယ်ရှိုးလေးရှောက်ပြမယ်နော်အဲ့တော့ဝင်းနာတွေအနေနဲ့ဆီယမခေါ်လိုက်တဲ့သာသမီမီတွေကဒီစင်လေကနေပြီးတော့ဆင်းသွားပြီးတော့ဟိုနာလေးထိရှောက်မယ်ပြီးရင်စင်မော်ပြန်တက်လာမယ်နော်ကဲအဲ့တော့သာသမီမီတွေကိုဝင်းနာဆက်တဲ့ဦးကို Channel C Media နဲ့မိဘပြည်သူတွေထံကိုတဦးချင်းစီမိတ်ဆက်ပေးချင်ပါတယ်ရှင်မောင်ဆောင်မိတ်ဆက်ပေးချင်တဲ့ဝင်းနာရခဲ့တဲ့တသားကတော့ Mini Mr. International မြန်မာဝင်းနာတသားတူရမင်းနဲ့ကြော်ဖြစ်ပါတယ်မီနီမစ္စတာ International မြန်မာဝင်းနာဆိုရရှိခဲ့တယ်ဒါသာသူရမြင့်မြတ်ကျော်ပါရခိုင်တိုင်းသားလူမျိုးဖြစ်ပါတယ်မင်းသားတယောက်ဖြစ်ရှင်တာပါနော်ဟုတ်ကဲ့ပါတော့တော့ရှောက်တဲ့အခါမှာအစင်ပြေအောင်လို့တီးလုံးလေးတွေနောက်ခံတီးလုံးလေးတွေဖွင့်ပေးဖို့တော့လည်းလက်တာရက်ခံချင်ပါတယ်ရှင်ဆက်လက်ပြီးတော့မိတ်ဆက်ပေးနေဝင်းနာရခဲ့တဲ့ဝင်းနာဆူရှင်ကတော့မီနီမစ္စတာဝင်းနာဝင်းနာပေါ်ရှိရှင်ဖြစ်ပါတယ်
ဆိုတော့ချက်ဝင်တာတို့ကတော့ Mini Miss Global Winner တော့တော်လေးချီးရည်ဖြစ်ပါရဲ့ရှင်နောက်တစ်ခုဆောင်တဲ့ချင်းရဲ့ဝင်လာတော့ Junior Team Miss Myanmar ဝင်လာသမီးလေးထင်ရောနေပြီဖြစ်ပါတယ်ရှင်းပြဖြစ်ပါရဲ့ရှင် Not to send that I'm a girl, just a girl. Tina got the girl, but don't bother the girl. Try to get me to uncle, then I go. Nobody gets on this. Hello, recording with the studio and I do that. Junior Team Miss Global Winner ဒီလေးညွှန်ပြရှင်ဖြစ်ပါရဲ့ရှင်နောက်ဆုံးချက်ရှိတဲ့ဝင်လာတော့ Junior Team Miss World Myanmar ဝင်လာတင်းမြင့်ဆန်ဖြစ်ပါရှင်ရှင်အခုလူကြီးများတွေ့မြင်ခဲ့ရတဲ့ဝိနာရရှိခဲ့တဲ့ဒေါက်တာမင်းဆက်တူပါဆိုရင်ပြန်မမရှိတဲ့ဒီမှာကျမတို့ပြန်ပွဲတင်တဲ့ကာလတပတ်ကိုထွင်နေယူပြီးတရားခဲ့တဲ့ဒေါက်တာမင်းကြီးဖြစ်ပါတယ်အခုဝိနာရရှိတဲ့အခါမှာလည်းကျမတို့ရဲ့အကြောင်းကနေပြီးတော့သူတို့ scholarship program တွေနဲ့ scholarship တင်တဲ့ကိုတွေ့ရပြီးတော့ထမှတ်လေးလာစီးပူးနေတဲ့ဒေါက်တာမင်းကြီးတွေဖြစ်ပါတယ်ရှင်ဝိနာရရှိတဲ့ဒေါက်တာမင်းဆက်တူတို့လူကြီးများရဲ့လက်ဖို့ဩဘာတော်များဖြင့်ထုတ်နိုင်ကုန်ပြီလို့ပါရှင်โอเคပါရှင်ဆက်လက်ပြီးတော့တက်ရှိတဲ့စီစဉ်ဖြစ်တဲ့ဒေါက်တာမင်းကြီးနဲ့ interview program လေးတော်ရှုံးလေးအနေနဲ့ဆက်သွားပါမယ်ရှင်။ကဲဒီမြေပကချုံမိုက်ကလေးပြလိုက်ပါဦး။နောက်ဆုံးဒေါက်တာလေးမြဆက်ပေးပါ။ဒါနဲ့ကတော့မောင်မြတို့ပါပါခင်ဗျာ။ဒါတက်ကတော့ရှင်းနေပါခင်ဗျာ။ဒါ mini miss ဒီမှာအာဝမော်ပါခင်ဗျာ။ဟုတ်ကဲ့ပါ။အဲ့တော့ဒေါက်တာစုနှစ်စုရထားခြင်းနဲ့စလိုလေးဒီမှာအများကြီးဖြစ်တယ်။နောက်တစ်စုပါလဲတိုက်တစုအမောမလေး best role model တော့အကောင်းဆုံးစံပြယောက်ျားစုရတာဟုတ်လားအဲ့တော့တတတခြားတက်ကြီးချင်းတွေရောတတလူမျိုးပြိုင်ပွဲအတွက်ကိုတတဘယ်လိုဖိခေါ်ပေးမလဲပြိုင်ပွဲကလေးပြိုင်ပွဲအတွက်တတတက်ကြီးချင်းတွေပြိုင်ချင်းနေဆိုတတဘာလေးပြောပေးမလဲဒါကျုံးဒါပြောပေးမှာမိုက်ကင်မရာလေးကြည့်ပြောပေးပါဒါကျုံးပါပါခင်ဗျာဒါပြောပေးမှာပြိုင်မှာလို့တတပြောပေးမှာပေါ့ဟုတ်ပါပြီအဲ့တော့တတပြိုင်ပွဲပြန်ပြီဆိုလို့ရှိရင်တော့တတဘယ်လောက်စူးစမ်းခဲ့လဲဒီပေါ်မှာစုရအောင်လို့တတအိမ်ကမေမေရောဘယ်လိုခွန်အားပေးခဲ့အခုမနိုင်လေနိုင်အောင်ကြိုးစားပါဘယ်တော့ဖြစ်ဖြစ်နိုင်အောင်မြင်ကြိုးစားမယ်ခုမနိုင်လည်းကိစ္စမရှိဘူးဟုတ်လားအမေရဲ့ခွန်အားတော့တတစုရခဲ့ရပေါ့အဲ့တော့မေမေနားမှာရှိလေဟိုမှာတမေမေဒီကနေပြောလိုက်ပါအောင်မေမေကိုချစ်တဲ့အကြောင်းပဲမေဒါအရင်ချင်းဟုတ်ပါပြီဒီစီကပါလေတော့ထိုင်ပါအဲ့တော့အခုမြင်တွေ့ကြရတဲ့အသားမင်းမင်းတွေကဆိုလို့ရှိရင်ခုနကကျွန်မပြောသလိုပဲသင်တန်းတက်ရောက်ပြီးတော့သူတို့လူရှိမှစကားပြောမဲ့ public speaking စွမ်းရည် presentation skill တွေကိုသူတို့သင်တန်းမှာသူလေ့ကျင့်ရပါတယ်လေ့ကျင့်ရတယ်သူတို့ခုနပြောသလိုပေါ့နော်
အလောက်ပဲတရားအလောက်မောင်တရားဖြစ်လာဖို့ဆိုလို့ရှိရင်ဒီ modeling beauty pageant skill အပြင်ကိုတခြားသော knowledge general knowledge တွေလည်းရှိဖို့လိုအပ်တယ်ဘက်ပေါင်းစုံကနေပြီးတော့ဆွေဆောင်ရတဲ့ရင်ကြီးလိမ်မာတတမိမိတွေဖြစ်အောင်လို့ကျမတို့ကလေ့ကျင့်သင်ကြားပေးရပါတယ်ဒါဒီသားတွေသမီးတွေကတော့အခုချိန်မှာအားလုံးရဲ့စံပြကလေးတွေရပေါ့နော်ကျန်တဲ့ပြိုင်ပွဲပြိုင်ခြင်းတဲ့ကလေးတွေရဲ့စံပြအနေနဲ့ mini Mr and Miss မြန်မာပြိုင်ပွဲကြီးကနေရရှိခဲ့ဝင်နိုင်ဖြစ်ပါတယ်အဲကြောင့်မလို့တတမိမိတွေမိတ်ဆက်ပြီးသွားပြီးနောက်ထပ်ပိတ်သက်တွေကိုဖြောပြပေးခြင်းနဲ့ကဏ္ဍရှိသေးဟုတ်တယ်မလားအဲ့တော့ဖြောပြပေးဖို့အတွက်ကိုဝေစားလေးလဲဖို့အတွက်ကိုအားလုံးစင်းထက်ကနေပြီးတော့စင်းနေနေရယူလို့ရပြီနော်Miss Golden လည်းမြန်မာရဲ့ Direct Live ထုတ်လွှင့်တင်ဆက်မှုကနေပြန်လည်ကြိုဆိုပါရရှင်။အခုဆက်လက်ပြီးတော့ Mini Mr နဲ့ Miss ပြိုင်ပွဲမှာဆုရရှိခဲ့တဲ့တတမီမီတွေက interview ကြံရှိနေတဲ့တတမီမီတွေကိုဆက်ပြီးတော့ interview သွားပါမယ်ရှင်။ဒီ interview ပိုင်းမှာပထမဆုံး interview မဲ့တတကတော့တတမြတ်ထူးပိုင်းဖြစ်ပါတယ်။တတပရိသတ်ကြီးကိုအရင်ဆုံးမိတ်ဆက်ပေးပါအောင်။အားလုံးပဲမင်္ဂလာပါခင်ဗျ။တားနေမယ်ကောင်မောင်မျိုးလူပဲပါခင်ဗျ။တားတဲ့ကတော့ရှင်းနေပါခင်ဗျ။ဒါမီနီမစ်မြန်မာဘလို့မော်တယ်ပါခင်ဗျ။ Mini Mr Art မြန်မာစုရခဲ့เนาะအဲ့တော့တတခုနကတော့တဲလက်နေလေအများကြီးပဲရှိရဲ့တတမှာတဲလက်အကတတဝါဒနာပါလीအဲ့တော့တဲလက်အတွက်ကိုရောတတဘယ်လိုမျိုးလေ့ကျင့်ဖြစ်တာလဲကိုဟာကိုလေးလာလားတတဘယ်သူကသင်ပေးရလဲတားရဲ့အမပါခင်ဗျတားရဲ့အမနေတာကိုသင်ပေးရပေါ့အဲ့ဆိုအမမေမေကိုမေးလိုက်မယ်เนาะအဲ့တော့မေမေကရောမွေးချင်းဘယ်နှစ်ယောက်ရှိလဲမွေးချင်းဘယ်နှစ်ယောက်ထဲမှာတားကဘယ်နှစ်ယောက်မြောက်လဲမသိရှင်3ယောက်ပါရှင်အငယ်ဆုံးလေးပါရှင်3ယောက်ထဲမှာအငယ်ဆုံးသားလေးပေါ့เนาะအဲ့သူအကြီးတွေကနေပဲသူ့အကသင်ပေးတာပေါ့ဟုတ်ကဲ့ပါတတကဘေးရွယ်လောက်တည်းကဒီအကဝါဒနာပါလေရှင့်သူကဒီပြိုင်ပွဲဝင်မယ်ဆိုတော့မှအကကိုလေ့ကျင့်ပြတာပါရှင်ဒါဆိုဒါပြိုင်ပွဲဝင်မဲ့အချိန်မှာဒီသူ့ရဲ့ဝါဒနာလေးကိုစပြီးတော့ပြိုးထောင်ပြတာပေါ့နော်ဟုတ်ကဲ့ပါရှင့်ဟုတ်ကဲ့ပါအဲ့တော့တတအနေနဲ့ကခုနအကတွေကိုလည်းဆက်လက်ပြီးတော့လေ့ကျင့်သွားမယ်ဆိုဒီထက်အများကြီးကျွမ်းကျင်ပြီးတော့ professional ဖြစ်သွားပါပေါ့နော်တတကိုရှေ့ဆက်ပြီးတော့ဘယ်လိုမျိုး professional ဘာဖြစ်ရှင်လဲပေါ့အသက်ကြီးလာရင်ဘာဖြစ်ရှင်လဲတတတားကြည့်တာဟုတ်ရှင်ဘောရိုးရောက်တာအကောင်းဆုံးစုကောင်းလို့ဆုရချင်တယ်ဟုတ်ကဲ့ပါခုနကလည်း interview သူစင်ပေါ်မှာပြောခဲ့ပေါ့နော်သူအမေကပြောရဲဆုမြလည်းဘာမှဖြစ်ဘူးအကောင်းဆုံးမြန်စူးစမ်းပါဆိုတော့သူအဲ့ဒါလေးကိုအခုဆွဲပြီးတော့ပြောရတဲ့နော်ဘာပဲဖြစ်ဘူးဘာပဲဖြစ်ဖြစ်သူအကောင်းဆုံးဆက်ရှောက်မယ်တတ model show ကိုအကောင်းဆုံးဆက်ရှောက်မှာပေါ့နော်ကြည်လာလို့ရှိရင်ဟုတ်ပါပြီတတ model လျှောက်တာဝါသနာပါ model ဖြစ်ချင်တာလားတတဟုတ်ဘောဖြစ်ချင်တာပါခင်ဗျအဲ့ဆို model နဲ့ dancer နဲ့တတဘီဟာကိုရွေးမလဲဆိုရောဘောလေးပါခင်ဗျမော်ဒယ်ရေးရလားအော်ဟုတ်ပြီမော်ဒယ်နဲ့ဒါစားပါမေမေကဘာရေးစီချင်လဲတတကတော့မော်ဒယ်တဲ့မေမေကဘာရေးစီသူဝါသနာပါတာကိုပဲလုပ်စေချင်ပါတယ်ဟုတ်ကဲ့ပါဟိုတတဝါသနာပါတာကိုမေတွေကလမ်းကြောင်းပြီးပြိုးထောင်ပေးသွားမယ်ပေါ့နော်ဟုတ်ကဲ့ပါဟုတ်အဲ့တော့အမိဘအနေနဲ့ရောဒီလိုကလေးတယောက်ပြိုင်ပွဲပြိုင်တဲ့အခါမှာသူတို့တော့ပြိုင်ပွဲပြိုင်မှုအတွက်ကိုစိုးရိမ်ပူပန်မှုတွေရှိလားရှိရဆိုရောမေမေဘက်ကဘယ်လိုမျိုးတွေတတတို့ဒီစိတ်ဖိစီးမှုတွေပြအောင်ပေါ့နော်ဘယ်လိုမျိုးတွေပြိုးထောင်ပေးခဲ့လဲဒီပြိုင်ပွဲအတွက်ကိုဆုရအောင်ဘယ်လိုတွေပံ့ပိုးပေးခဲ့လဲရှင့်ဟုတ်ကဲ့ပါရှင်ဟိုပေါ့နော်သူကလည်းဝါသနာပါတယ်ဆိုတော့လေကိုကလည်းသူ့ကိုပေါ့နော်ဒီပြိုင်ပွဲလေးကိုဝင်ပြိုင်ပေါ့နော်ဟိုစုပေးတဲ့နေရာဆိုလို့ရှိရင်တတစုမရလဲတတဟိုပေါ့နော်ဘာမှဝမ်းနည်းစရာလည်းမလိုဘူးပေါ့နော်တတဒါပြိုင်ပွဲကိုဝင်ပြိုင်လိုက်တဲ့အတွက်တတအတွက်စုကိုအလေးမထားနဲ့သူ့တေချာပြောခဲ့တာပေါ့နော်တတစုမရလဲဝမ်းမနဲ့နဲ့နော်လို့ဒါတတအတွက်ခွန်အားတစ်ခုပဲပေါ့နော်တတဒါရှောင်းရမယ့်လမ်းကြောင်းလေးကိုတောင်းအောင်မေကခင်းမိလိုက်တာလို့ပဲပြောခဲ့ပါတယ်ရှင်ပြောမယ်ဆိုမမျော်လင့်ထားပဲနဲ့ဆုရတယ်ဆိုပို့ပြောမှာပေါ့နော်ဒါအမေရောတာပြောလာတတဆုရအောင်ပြောပါရခင်ဗျပါအဲ့တော့ဒါဟိုကလေးရဲ့အရေးချင်းကိုဖေရနေပြီးတော့တကယ်စိတ်ဖိစီးမှုမရှိအောင် pressure ပေးပဲနဲ့ပြောထောင်ပေးတဲ့ခါမှာကလေးကလည်းသူ့ရေးချင်းနဲ့ဒါ winner ဆုကို Mr Art ဆုကိုရရှိခဲ့တယ်ပေါ့နော်ဟုတ်ကဲ့ပါအဲ့ရှေ့ဆက်ပြီးတော့လည်းအမသားကိုဆက်လက်ပြီးတော့ပြောထောင်သွားပါအနုပညာလမ်းကြောင်းပေါ်မှာသားဖြစ်ချင်တဲ့ model ကြီးလည်းဖြစ်ပါစေအောင်မြင်တဲ့ model တယောက်လည်းဖြစ်ပါစေလို့ဆရာမဆုတောင်းပေးပါတယ်နော်ကဲဟုတ်ကဲ့ပါဟုတ်ကဲ့ပါရှင့်ဟုတ်ကျေးဇူးပါဒီဖွဲ့စည်းရအားလုံးလည်းကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့ပါဟိုအမအနေနဲ့ရောဖွဲ့စည်းနဲ့ပတ်သက်ပြီးတော့ဗာများထပ်ပြောချင်တာရှိသေးလဲပေါ့နော်ဘာမှမရှိပါဘူးရှင်အဆင်ပြေပါတယ်ကျမတို့ကဝန်ထမ်းဆိုတော့လေဟိုသားလေးကိုမျှော်လင့်မထားဘူးပေါ့နော်ဒီစုကိုရလိုက်တဲ့အတွက်ကိုလည်းကိုကမလိုက်နိုင်ဘူးဒါပေမဲ့လိုက်နိုင်တဲ့အင်အားလေးနဲ့သားလေးကိုပြုစုပြောထောင်ပေးလိုက်တယ်ဒီစုရတဲ့အတွက်လေအတိုင်းထဲလို့အရန်ဝမ်းသာပါတယ်ရှင်ဒီဖွဲ့စည်းအားလုံးကိုလည်းကျေးဇူးအရန်တင်ပါတယ်ရှင်ဟုတ်ကဲ့ပါအမတို့မိဘခွန်အားနဲ့ပေါ့နော်ဒါတွေခွန်အားပေးတော့ဆုရခဲ့ Okay fighting စကြစားမယ် Okay ကဲဒါတို့ကျေးဇူးတင်ပါတယ် interview ခုလို့ဆရာမနဲ့ဖြေပေးရတဲ့အတွက်ပေါ့နော်ဟုတ်ကဲ့ပါကျေးဇူးပါတတဆင်းလို့ရပြီနော် Okay